အားလုံးပဲမင်္ဂလာပါဆရာတို့ Click Top Engineering က Open Lectures တွေကိုကျောင်းသားကျောင်းသူတွေအတွက်ဒီနေ့ကစပြီးတော့တင်ဆက်သွားမှာဖြစ်တယ်ပထမဆုံးတင်ဆက်မဲ့ topic ကဘာသာရပ်ကဆရာတို့ Mechanics ဘာသာရပ်ဖြစ်တယ်ဆရာနာမည်ကတော့ဆရာသိမ့်မင်းထိုက်ပါဆရာတို့ Mechanics ဘာသာရပ်ကိုဘာကြောင့်ရွေးချယ်ရတယ်လဲဆိုရင်မြန်မာနိုင်ငံမှာရှိတဲ့ဒီ engineer ဤပညာတက္ကသိုလ်တွေ Government Technical Institute GTI တွေနောက်ပြီးလို့ရှိရင် international မှာလည်းA level ဖြစ်ဆုံးမဲ့သူတွေအတွက် mechanics ဘာသာကအဓိကကျတယ်အရေးကြီးတဲ့ဘာသာရပ်တစ်ခုဖြစ်တယ်။နောက်အဲ့ဒါအပြင်ဆရာတို့ဒီအကြောင်းကြောင့်ခေတ္တခဏရနာထားရတဲ့တက္ကသိုလ်ဝင်တဲ့အောင်မြင်ပြီးသားတဲ့ကျောင်းသားကျောင်းသူတွေလည်းဒီအားလက်နေတဲ့အချိန်မှာ mechanics ဘာသာရပ်ကိုလေ့လာနိုင်အောင်ဆရာတို့အနေနဲ့ open lectures တွေကိုတင်ပြပေးမယ်ပေါ့။အဲ့တော့ဒီမှာတော့ဆရာတို့ရဲ့သင်ကြားတဲ့ပုံစံကဘယ်လိုသင်မလဲဆိုလို့ရှိရင်ဗီဒီယိုတစ်ခုကို7မိနစ်နဲ့15မိနစ်အတွင်းမှာပြီးဆုံးအောင်တင်ပါဦး။ဒီ mechanics ဘာသာရပ်ကိုဆရာတို့ကသင်တဲ့အချိန်မှာအသုံးပြုမဲ့ textbook ကတော့ဆရာတို့Pearson Edison International A-level student edition student အတွက်လုပ်ထားတဲ့ student book ကိုဆရာတို့ကသုံးပါဖြစ်တယ်အဲ့တော့ဒီ mechanics to student book ဆိုတော့ဆရာပြောတဲ့ Pearson Edison International A-level စာအုပ်ကိုသုံးတာအဓိကရွေးချက်ကဆရာတို့ကနိုင်ငံတကာမှာ A-level ကိုတွားရောက်ဖြည့်ဆို့ခြင်းနဲ့ကျောင်းသားကျောင်းသူတွေရှိလို့ရှိရင်လည်းသူတို့ကဆရာတို့ဗီဒီယိုတွေမှာသင်တဲ့ theory နဲ့မျိုးစားတူတဲ့ပုံစံတွေတွက်ချက်မှုတွေကိုကြည့်လိုက်လို့ရှိရင်ဗီဒီယိုလေ့လာပြီးတော့ပဲဒီဘာသာရပ်ကိုဖြည့်ချနိုင်တဲ့အထိဆရာတို့ကဗီဒီယိုရဲ့အနေနဲ့သင်ကြားပေးမှာဖြစ်တယ်ဒီမှာအဓိကတော့စာရေးဆရာကတော့ editors က2ယောက်ရှိတယ် Joe Krakowski နဲ့ Harry Smith ပေါ့ကျွန်တော်ကတော့သက်ဆိုင်ရာဘာသာရပ်လိုက် authors တွေကတော့ဒီစာအုပ်မှာအများကြီးရှိတယ်ပေါ့ဆရာတို့ဒီ course မှာ cover လုပ်မှာကတော့ဒီထဲမှာရှိတဲ့ topic တော်တော်များများပါနော်နံပါတ်1 topic အားလုံးပေါ့နံပါတ်1က projectile motion နံပါတ်2က variable acceleration နံပါတ်3က centers of mass နံပါတ်4က working energy နဲ့နံပါတ်5က in-person collision နံပါတ်6က statics of rigid body ဆိုတဲ့ဒီ topic အားလုံးကိုသင်ကြားပေးတော့မှာဖြစ်တယ်ဒါပေမဲ့ဒီနေ့မှာတော့ဆရာတို့ကဒီစာအုပ်ရဲ့ content တွေမကင်ခင်မှာသူ့အတွက်အခြေခံလိုအပ်တဲ့ pre foundation ဘာသာ pre foundation မင်းတို့ O level တုန်းကသိခဲ့တဲ့ physics ရဲ့အရေးကြီးဆက်နွယ်နေတဲ့ topic တချို့ကိုဆရာတို့ကပြန်ပြီးတော့ဆွေးနွေးမှာဖြစ်တယ်ဒီနေ့မှာတော့အဲ့ topic တွေကနေပြီးတော့ constant speed motion နဲ့ accelerating motion ရဲ့ပြီး decelerating motion ရဲ့အဲ့ motion ၃မျိုးကိုဆရာတို့ကဆွေးနွေးပြီးတော့ကြတော့လေ့လာမှာဖြစ်တယ်အဲ့တော့ဆရာတို့ဒီမှာချက်ချင်းပဲတစ်ခါလေးတွားလိုက်နံပါတ်1အနေနဲ့ဆရာတို့ဘာကိုကြည့်မလဲဆိုရင် constant speed motion ကိုကြည့်မယ်ပေါ့အရာဝတ္ထုတစ်ခုဒီဆရာတို့ constant speed နဲ့ရွေ့လျားနေမယ်ဆိုလို့ရှိရင် velocity ဒီဆရာတို့ rate of change of displacement with respect to time acceleration ကကြတော့ rate of change of velocity dv by dt ပေါ့ဆရာတို့က velocity ကိုဘယ်လိုပြောလို့ရလဲဆိုတော့ s2 minus s1 divided by t2 minus t1 acceleration ကိုလည်း v2 minus v1 divided by t2 minus t1 လို့ပြောလို့ရတယ်အဲ့မှာကြည့်လိုက်ရင်ပိုင်းချင်းမှာရှိတဲ့ t2 minus t1 ဒီ time step ပဲဖြစ်တဲ့အတွက်သူက velocity ရဲ့ magnitude ဒါမှမဟုတ် acceleration ရဲ့ magnitude တက်ရောက်မှုရှိပေမဲ့ direction တွေရောတက်ရောက်မှုရှိမှာမဟုတ် direction တွေကဘယ်သူ့ပေါ်ပဲမူတည်လဲဆိုရင်velocity အတွက်ဆိုရင် displacement နှစ်ခုရဲ့ direction နဲ့ acceleration အတွက်ဆိုရင် velocity နှစ်ခုရဲ့ခြားနားတဲ့ direction ကပဲအရေးပါမယ်ပေါ့အဲ့ဒါအပြင်ဆရာတို့ကအကယ်၍ time step တာ1 second ဖြစ်ခဲ့ရင်ပိုင်းခြေဒီ1ဖြစ်တာဖြစ်တဲ့အတွက်ဒီမှာရှိရဲ့ velocity နဲ့ acceleration တွေဆရာတို့ကတိုက်ရိုက်ဘယ်လိုရေးလို့ရလဲဆိုတော့ velocity ဒီ s2 minus s1 ဖြစ်ပြီးတော့ acceleration ဒီ v2 minus v1 ဖြစ်တယ်ဒီမှာတော့ဆရာတို့က Euclid နဲ့ expression ကို time step တိုင်းခြားနာခြင်းဒီ t2 minus t1 ဒီ1 second အတွက်ပဲဆရာတို့ကတွက်ပြမယ်ပေါ့နော်ဒါကတော့ဆရာတို့ပို့ပြီးနားလည်လွယ်အောင်လို့ပေါ့အဲ့တော့ constant speed ဆိုခဲကိုကဆရာတို့က velocity v2 ဒီ velocity v1 နဲ့ညီရပေါ့ညီရဆိုလို့ရှိရင် v2 နဲ့ v1 ညီရင်ဒီပိုင်းဝေဒီဆရာတို့0ဖြစ်သွားမယ်ပိုင်းဝေ0ဖြစ်တာတဲ့အတွက်ဆရာတို့ရဲ့ acceleration ဒီ0ဖြစ်သွားပြီအဲ့တော့ constant speed နဲ့သွားနေတဲ့အရာဝတ္ထုဆိုရင် acceleration ဒီ0ဖြစ်တယ် of course သင်္ချာရလဲဆရာတို့ကဒါကိုနားလည်ပြီးသားပါဘာလို့လဲဆိုတော့အကယ်၍ slope က0ဖြစ်ခဲ့လို့ရှိရင် sorry slope ဒီ speed ဒီ constant ဖြစ်ခဲ့လို့ရှိရင် slope ဒီ0ဖြစ်ရမယ်ဘာလို့လဲ acceleration ဒီ gradient or slope of the velocity ဖြစ်တာဟုတ်အဲ့တော့ဒါပေမဲ့ဆရာတို့ကဒီနေရာမှာအဓိက highlight လုပ်ချင်တာကဒီလို equation နဲ့နားလည်ရုံနဲ့မကဘဲနဲ့မင်းတို့ကသူ့ကို particle motion diagram ဆွဲလိုက်ရမယ်အဲ့ဒါကိုဆရာတို့ကအလွယ်ပြောရင်တော့ particle model ပေါ့ဒါအရာဝတ္ထုကိုဆရာတို့က particle တစ်ခုအနေနဲ့ပဲဆရာတို့ model လုပ်မယ်
ဒါဆိုဆရာတို့မှာ coordinate တစ်ခုရှိရယ် origin O ကဒီမှာရှိပြီးရောညာဘက်ကိုသွားရင် x ကို positive ယူမယ်အဲဆိုဆရာတို့က time 0မှာဆရာတို့ရဲ့အရာဝတ္ထုဒီဒီမှာရှိရဆိုပါတော့ time တစ်စက္ကန့်မှာသူဒီနေရာကိုရောက်သွားတယ်ဆိုပါတော့ time တစ်စက္ကန့်မှာသူကနောက်ထပ်ဒီတစ်နေရာကိုရောက်သွားပြီအဲဆိုကြည့်အောင်အရာဝတ္ထုဒီ first time step 0ကနေ1 second တွင်မှာသူသွားခဲ့တဲ့displacement စောစောကလေးပြောထားတယ်ပဲ displacement ခြားနာခြင်းဒီ velocity တိုက်ရိုက်ချိုးကြတယ်အကယ်၍ဆရာတို့က time step ကို1ဖြစ်ခဲ့ရင်အခုဒီ example မှာ time step 1ဖြစ်တဲ့အတွက်ဒီမှာရှိတဲ့ displacement ဒီ velocity နဲ့တိုက်ရိုက်ပြလို့ရတယ်ပေါ့အဲတော့ဆရာတို့က first time step မှာ velocity v1 ရှိတယ် second time step မှာ velocity v2 ရှိတယ်ဒီပုံမှာဆရာတို့က vector diagonal ဆွဲခြင်းကဘာကြိုးကျေးဇူးရလဲဆိုရင်ဒီ vector diagonal ဆွဲလိုက်တာနဲ့ time step အလိုက်သူ့ရဲ့ရောက်နေတဲ့ position ကိုဆွဲရတယ်ဆရာတို့က speed တွေကတက်တာလားကျတာလားကို diagram မှာပဲရှင်းရှင်းလင်းလင်းမြင်ရတယ်အခုဆိုဆရာတို့ဒီ diagram မှာကြည့်လိုက်လို့ရှိရင် velocity v2 နဲ့ v1 ဒီ magnitude ကအတူတူပဲ direction နဲ့အတူတူပဲဒါဆို speed ဒီဒါမှမဟုတ် velocity ဒီ change မရှိဘူး uniform ပဲသွားတာဖြစ်တဲ့အတွက် acceleration ဒီ0ဖြစ်မယ်အဲ့ဒါကိုပဲဆရာတို့က vector နည်းနဲ့နားလည်အောင်ကြည့်ရင် acceleration ဒီv2 ရဲ့ကနေ v1 ကိုနှုတ်တဲ့ vector ကိုတည်ပြီးတော့ t2 နဲ့ t1 နဲ့စားတာဒါဆိုရင် v2 နဲ့ v1 ကိုဆရာ vector difference လုပ်ကြည့်အောင်အဲဆိုဆရာတို့ကဘာလုပ်မလဲဆိုတော့ပထမဆုံး v2 ရဲ့နှုတ်မှာဖြစ်တဲ့အတွက် v2 ကိုဆွဲမယ်ပြီးရင်သူက negative v1 ဖြစ်တဲ့အတွက်ဆရာတို့က minus v1 ကိုဆွဲမယ်အခုတော့ဒီမှာ vector နှစ်ခုဒီ magnitude ကအတူတူ negative v1 ကငကို v1 ရဲ့ direction ကိုပြောင်းပြန်လုပ်ထားတာဖြစ်တဲ့အတွက်ဆန့်ကျင်တဲ့ direction မှာရှိတယ်အဲ့တော့ magnitude တူပြီးတော့ direction ဆန့်ကျင်တဲ့အတွက်သူတို့ရဲ့ resultant acceleration ဒီဆရာတို့က0ပဲရဟုတ်ပြီနော်အဲ့တော့အဲ့ဒီကနေဆရာတို့ကကောက်ချက်ချလိုက်လို့ရှိရင် constant speed motion နဲ့သွားနေတဲ့ object ဒီ acceleration ကဆရာတို့က0ဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဒါကိုနားလည်ပြီဆိုရင်နောက်တစ်ခုကဆရာတို့ကအဟွာကိုကြည့်အောင် constant acceleration ကိုကြည့်အောင်အဲ့တော့ constant accelerating object ကိုကြည့်အောင်အဲ့တော့ accelerating object တစ်ခုဒီ accelerating ဖြစ်ခဲ့ရင် of course accelerating ဖြစ်ခဲ့လို့ရှိရင်ဆရာတို့ speed တက်တာspeed တက်တာဖြစ်တဲ့အတွက်အရာဝတ္ထုရဲ့ motion ကိုကြည့်မယ်ဆိုလို့ရှိရင်အရာဝတ္ထုဒီ time 0မှာတော့သူ origin မှာရှိမယ် time 1 second မှာသူတနေရာကိုရောက်ခဲ့မယ် time 2 second မှာသူနောက်ထပ်တနေရာကိုရောက်အဲ့မှာကြည့်လိုက်လို့ရှိရင် first time step မှာသူသွားခဲ့တဲ့ velocity v1 ရှိမယ် second time step မှာသူသွားတယ်ဆရာတို့ velocity v2 ရှိမယ်အရာဝတ္ထုဒီ accelerating ဖြစ်တယ်ဆိုတော့ speed တက်တယ်speed တက်နေတာဖြစ်တဲ့အတွက်ဒုတိယ velocity vector v2 ဒီပထမ velocity vector v1 တဲ့ length ကဆရာတို့ပိုရှည်ရပေါ့ဒါဆို acceleration ဒီနှစ်ခုရဲ့ vector difference ဖြစ်တဲ့အတွက် vector difference ကိုဆရာတို့ရှာကြည့်အောင်ဆိုရင် v2 ကိုဆွဲမယ်နောက် minus v1 ဖြစ်တဲ့အတွက် v1 ကို direction ဆန့်ကျင်ပြီးတော့ဆရာတို့ဒီမှာဆွဲပေးအဲ့ v1 ရဲ့ဒီ v2 ထက် direction ဆန့်ကျင်တယ် magnitude ကသူ့ထက်ပိုပြီးတော့ငယ်တာဖြစ်တဲ့အတွက်ဆရာတို့ရဲ့ acceleration ဒီသူတို့နှစ်ခုရဲ့ resultant ကိုလို့ကြည့်ရင် first vector ရဲ့အစကနေပြီးတော့ second vector ရဲ့အဆုံးကိုဆရာတို့ကဆွဲတယ်အဲ့ဆရာရဲ့ acceleration vector ဒီသူတို့နှစ်ခုရဲ့ resultant ခြားနာခြင်းဒီဆရာတို့ကဘယ်မှာရှိလဲဆိုလို့ရှိရင်ညာဘက်ကိုတွားတယ်အဲ့ဒီကနေဘာကောက်ချက်ချလဲရလဲဆိုရင်အရာဝတ္ထုဒီအကယ်၍ accelerating motion ဖြစ်နေခဲ့ရင် velocity က positive ဖြစ်ခဲ့ရင် acceleration ကလည်း positive ဖြစ်တယ်ဆိုတော့အရာဝတ္ထုဒီ speed တက်နေတာဖြစ်တဲ့အတွက် acceleration ဒီ positive number ရမယ်ပြီးရင် velocity သွားတဲ့ဘက်မှာပဲရှိနေမယ်ဒါမဲ့ဆရာတို့ရဲ့အရာဝတ္ထုကအကယ်၍ဘယ်ဘက်သွားနေခဲ့ရင်ဟော origin ကဒီမှာရှိမယ် time 0မှာသူဒီမှာရှိမယ်ဆိုတော့အဲ time 1 second မှာသူဒီမှာရှိမယ် time 2 second မှာသူဒီမှာရှိမယ်အဲ့တော့ဒီကောင်ဆိုကြည့်လိုက်လို့ရှိရင်လည်းဆရာတို့က particle model diagram ရသိတယ် vector v1 နဲ့ vector v2 နဲ့ကြည့်မယ်ဆိုလို့ရှိရင် v2 ဒီ v1 ထက်ပိုပြီးတော့ရှည်တာဖြစ်တဲ့အတွက်ဒုတိယ time step မှာရှိတဲ့ speed ကပိုပြီးတော့မြင့်တယ်ပိုပြီးတော့များတယ်ဒါပေမဲ့သတိထားမှာ velocity ဒီနှစ်ခုလုံးဒီလောဘက်ကိုသွားတာဖြစ်တယ်နှစ်ခုလုံးဒီဆရာတို့က minus ဖြစ်နေတယ်အဲ့ချိန်မှာဆရာတို့ acceleration ကိုတွက်မယ်ဆိုလို့ရှိရင် first vector v2 ကိုဆွဲမယ်ပြီးရင် second vector v1 ကိုသူ့ထဲကနေနှုတ်မှာဆိုတော့ negative v1 ကိုဆွဲမယ်အဲ့ဒါဆရာတို့ရဲ့ acceleration ကြီးသူတို့ရဲ့ resultant ဖြစ်တဲ့ first vector ရဲ့အစနဲ့ last vector ရဲ့အဆုံးတွေ resultant အဲ့မှာကြည့်လိုက်လို့ရှိရင် acceleration a ဒီလောဘက်ကိုသွားတယ်
အဲ့တော့အဲ့ဒီကနေဆရာဘာကောက်ချက်ချလို့ရလဲဆိုရင်အရာဝတ္ထုရဲ့ velocity ဒီ negative direction ကိုသွားနေတယ်အရာဝတ္ထုဒီ accelerating ဖြစ်နေခဲ့မယ်ဆိုရင် acceleration ကလည်း negative direction မှာပဲဝတီပုံမှာတွေ့တယ်လို့သွားလိမ့်မယ်ဟုတ်ပြီနော်အဲ့တော့အဲ့နှစ်ခုကနေဆရာတို့ကပေါင်းပြီးကောက်ချက်ချလို့ရတာက for accelerating object အရာဝတ္ထုတစ်ခုဒီ accelerating ဖြစ်နေခဲ့ရင် direction of velocity နဲ့ acceleration ဒီ same direction ဖြစ်တယ် direction of velocity and acceleration are in the same ဟုတ်ပြီနော်အဲ့တော့ velocity positive ဆိုရင် acceleration positive velocity negative ဆိုရင် acceleration negative အဲ့ဒါပဲအချိန်မှလဲဆိုရင် accelerating motion ပါ okay ဒါအောင်နားလည်ပြီဆိုရင်ဆရာတို့ကနောက် decelerating motion ကိုကြည့်အောင် decelerating motion တို့ကြည့်မယ်ဆိုလို့ရှိရင် decelerating motion ဆိုတာဘာပြောလဲဆိုတော့အရာဝတ္ထုရဲ့ speed ကြီးကျလာတာပေါ့ဟုတ်နော်အဲ့တော့ဆရာတို့က positive ဘက်ကိုသွားတာကိုအရင်ကြည့်အောင် origin O ရှိတယ် time 0မှာအရာဝတ္ထုဒီ origin O မှာရှိတယ်အဲ့ဒါပြီးတော့ time 1 second မှာအရာဝတ္ထုကဒီနေရာရောက်နေပြီ time 2 second မှာအရာဝတ္ထုကဒီနေရာရောက်တယ်ဆိုပါတော့အဲ့ဆိုဒီမှာစောစောကပြောတဲ့အတိုင်းပဲ velocity v1 ကိုဆွဲမယ်ဆိုလို့ရှိရင်ဆရာတို့ကဘယ်လိုရမလဲဆိုတော့ဒါ v1 vector ဖြစ်တယ် v2 vector ကိုဆွဲမယ်ဆိုလို့ရှိရင်ဒါဒီ v2 vector ဖြစ်တယ် v2 minus v1 ကိုဆရာတို့ရှာမယ်ဆိုရင် v2 ကိုရင်ရှင်းမယ် negative v1 ဆိုတော့ကြတော့ direction ကိုဆန့်ကျင်ပေးမယ် magnitude ကသူ့နှစ်ကိုယ်အတိုင်းထိန်းထားမယ်ဒါဆိုဆရာတို့ရဲ့ resultant vector acceleration vector ဒီဘယ်မှာရှိလဲကိုကြည့်အောင် first vector ရဲ့အစကနေ last vector ရဲ့အဆုံးဆိုတော့ acceleration ဒီလက်ဝဲဘက်ကိုသွားတယ်အဲ့တော့ဒီမှာဆိုလို့ရှိရင် velocity နှစ်ခုဒီ positive direction မှာရှိတယ်ဒါပေမဲ့ acceleration ဒီ negative direction မှာရှိတယ်ဘာကြောင့်လဲဆိုရင် speed ကကျနေလို့ဆိုတဲ့သဘောကဒုတိယ time step မှာရှိတဲ့ velocity ကငယ်နေတဲ့အတွက် v2 minus v1 ဒီ negative number ထွက်လာတယ်အဲ့ဒီကနေကောက်ချက်ချလို့ရတာကအရာဝတ္ထု decelerating ဖြစ်နေရင် velocity နဲ့ acceleration ဒီဆန့်ကျင်တဲ့ဘက်မှာဆရာတို့ကရှိရဲဆိုတာကိုကောက်ချက်ချလို့ရတယ်အဲ့ဒါကိုပဲဆရာတို့လက်ဝဲဘက်သွားတဲ့ motion ကိုကြည့်ကြည့်အောင် origin O ရှိတယ် time 0မှာအရာဝတ္ထုဒီဒီနေရာမှာရှိတယ် time 1 second မှာအရာဝတ္ထုဒီဒီနေရာရောက်နေတယ်ဆိုပါတော့ time 2 second မှာအရာဝတ္ထုဒီနောက်ထပ်ဒီနေရာရောက်နေဒါဆို velocity v1 vector ဒီဒီမှာရှိပြီးတော့ velocity v2 vector ဒီဆရာတို့ဒီမှာရှိတယ်ဒါဆို v2 minus v1 ကိုဆွဲမယ်ဆိုလို့ရှိရင် v2 ကိုအရင်ဆွဲမယ်ပြီးရင် negative v1 ဖြစ်တဲ့အတွက် sorry negative v1 ဖြစ်တဲ့အတွက်သူ့ကိုဆရာတို့ကဒီဘက်မှာဆွဲမယ်အဲဒါဆရာတို့ရဲ့ acceleration vector ဒီ first vector ရဲ့အစကနေ last vector ရဲ့အဆုံးဆိုတော့ acceleration ရဲ့ညဘက်မှာအဲ့ဒီကနေလဲဆရာတို့ကြည့်မယ်ဆိုရင်အရာဝတ္ထုဒီ decelerating ဖြစ်နေခဲ့ရင် velocity ကလက်ဝဲဘက်ကိုသွားခဲ့ရင် acceleration ဒီလက်ရဘက်မှာရှိဆိုလိုက်တော့ velocity minus ဆိုရင်အခုဒီ case မှာ acceleration ဒီ positive ပေါ့အဲ့နှစ်ခုကနေဆရာတို့ဘာကောက်ချက်ချလို့ရလဲဆိုလို့ရှိရင်အရာဝတ္ထုဒီ decelerating ဖြစ်နေခဲ့ so for a decelerating object the direction of acceleration is opposite to that of velocity acceleration direction ဒီအမြဲတမ်း velocity ရဲ့ဆန့်ကျင်ဘက်မှာရှိတယ်ဟုတ်နော်အဲ့တော့ decelerating object ဆိုရင် velocity positive ဆိုရင် acceleration negative velocity negative ဆိုရင် acceleration positive အဲ့ဒါကိုဆရာတို့ကတစ်ခါလေးမှာဘာလို့ပြောသေးလဲဆိုရင် retardation လို့ပြောဟုတ်ပြီနော်အဲ့တော့ဆရာတို့ကအခု constant speed ကိုမင်းတို့နားလည်သွားပြီ acceleration 0ပြီးရင် accelerating object မှာဆိုလို့ရှိရင် velocity နဲ့ acceleration တွေအမြဲတမ်းပဲလာရတူတယ် decelerating object ဆိုလို့ရှိရင် acceleration direction တွေအမြဲတမ်းပဲ velocity ဆန့်ကျင်ဘက်မှာရှိမယ်ဆိုတာကိုဆရာတို့ကနားလည်ခဲ့ပြီဖြစ်တယ်Okay အခုအဲ့ဒါကိုမင်းတို့ရသွားပြီဆိုလို့ရှိရင်ဆရာတို့ကဘာလို့ကြည့်မလဲဆိုလို့ရှိရင် quiz လေးတစ်ခုကိုဖြည့်ကြည့်အောင်ဆရာတို့ကမင်းတို့ဒီ quiz ကိုဖြည့်တဲ့အချိန်မှာဗီဒီယိုကြည့်ရင်းနဲ့ဖြည့်ရင်ဗီဒီယိုခဏရပ်ပြီးတော့ဆရာတို့ quiz ကိုအရင်ဖြည့်မယ်ပြီးမှဆရာတို့ကဗီဒီယိုဆက် play ပြီးတော့အဖြည့်တက်ကြည့်အဲ့တော့ဒီမှာတော့ဆရာကတစ်ခါလေးအဖြည့်တက်ပြောမှာပေါ့ဒီမှာကြည့်လိုက်လို့ရှိရင် object ဒီ slow down ဖြစ်နေတယ်လို့ပြောတယ်အဲဒါ slow down ဖြစ်နေပြီဒါမှမဟုတ် decelerating ဖြစ်နေပြီဆိုကြတဲ့ကော acceleration direction ဒီ velocity direction နဲ့ဆန့်ကျင်ဘက်မှာရှိတယ်အဲ့တော့အဲ့ဒီရဲ့သူတို့နှစ်ခုဆန့်ကျင်တဲ့ direction ကိုရှာလိုက်အဖြေရပြီပေါ့A ကိုဖတ်ကြည့်ရင် velocity က negative acceleration က positive ဆိုတော့
velocity နဲ့ acceleration တွေ direction ဆန့်ကျင်တာဖြစ်တဲ့အတွက်အဖြေမှန်သည်ဆရာတို့က A ပဲပေါ့အဲ့တော့အဲ့ဒါကိုသိပြီဆိုရင်စာမေးပွဲဖြေတယ်ဆိုဆရာတို့က BCD ကိုဆက်ဖတ်ဆရာမလိုဘူးအချိန်ကို save ဖြစ်ဖို့ရန်အတွက်ပေါ့ဟုတ်တယ်နော်အဲ့မှာ theory ပိုင်နိုင်ခြင်းတွေအဖြေကိုဆရာတို့ကတတ်မိရွေးနိုင်တယ်ဒါပေမဲ့ဒီနေရာမှာတော့ဆရာတို့စာမေးပွဲမဟုတ်တဲ့အတွက်တခြားဥစ္စာတွေကိုလည်းဆရာတို့ဆွေးနွေးကြည့်နံပါတ် B က velocity negative acceleration negative သူတို့နှစ်ခု direction တူနေတယ်များ of course we know ရာဟု to သည် accelerate ဖြစ်နေတယ် C ကိုကြည့်ရင် velocity positive acceleration positive ဆိုတော့သူတို့နှစ်ခု direction တူတဲ့အတွက်အဲ့ဒါလည်း accelerating case ပဲပေါ့ D ကိုကြည့်ရင် velocity က positive acceleration က 0ဆိုတော့ဒါရှင်းပါတယ် constant speed case ကိုပြောတာပေါ့ဟုတ်ပြီနော်အဲ့တော့မင်းတို့ကခုဒီဗီဒီယိုလေးကိုကြည့်ပြီးလို့ရှိရင် constant speed motion ရယ်နောက် accelerating motion ရယ် decelerating motion ရယ်ကိုကောင်းကောင်းနားလည်သွားပြီလို့ဆရာယူဆတယ်အဲ့နောက်တစ်ပတ်မှာတော့ဆရာတို့က accelerating motion တဲ့မှာ constant acceleration နဲ့တွားနေတဲ့ object အတွက်အသုံးပြုလို့ရတဲ့ equation တွေကိုဆရာတို့ကderive လုပ်မယ်ပြီးရတယ်အဲ့ equation တွေအသုံးချတဲ့ပုံစံတချို့ကိုဆရာတို့ကစတင်ပြီးတော့တွက်ချက်တော့မှာဖြစ်တယ်အားကြောင့်မို့လို့အားလုံးကဒါလေးကိုလေ့လာထားပြီးတော့နောက်တစ်ပတ်ဗီဒီယိုမှာဆရာတို့ပြန်ဆုံကြမယ်